အလုံးမမင်ပါပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပရိသတ်တွေအားလုံးပဲမြင်လာပါ။နမိတ်ကြော Superstar Cristiano Ronaldo ကတော့ဒါယွီနိုင်ငံဒူဘိုင်းမြို့မှာဒီချင်းပပြုလုပ်ခဲ့တဲ့ဒါတနင်္လာနေ့အကောင်ဆုံးဘောလုံးမဆု Globe Soccer ရဲ့ဆုတွေမှာဒါသူ့အတွက်တော့တကယ့်ကိုအမကအကောင်ဆုံးဆုသုံးဆုရရှိခဲ့တဲ့ဒါလက်ရှိမှာတော့ဒါဒီယွီနိုင်ငံကနေ ဒါဂလုပ ्स တိ so so e, e, gu, ု su um oli, ့ကသူရဲ့စ um um ုပြိ gu, ုင်စူဘေးပွဲကိုသူတို့စပြီးတော့ချိမြင့်တာကတော့ဒါစုစုပေါင်းလေး2010ကုဋေနဲ့ကစာစပြီးချိမြင့်တာဗောလေအကောင့်တကအကောင့်အသုံးစူတွေအကောင့်အသုံးစူဒါကဒီအသင်းလိုက်စူတွေအကောင့်အသုံးကသာမစူတွေအေဂျင့်စူပါဝင်ဗောလေစူပေါင်းမြောက်များစွာကို2010ကုဋေမှာစပြီးချင်းပြင်းနေတဲ့အခေမှာအခုနာမည်ကျော်စူပါစတာခရစ်စတီယန်ရော်နယ်ဒိုကတနစ်တာအတွင်းမှာအကောင့်အသုံး3ကုရရှိခဲ့တယ် တတနီတာရဲ့အလုံးသိထားပီးတာဂိုးများဆိုးသွင်းတဲ့စုပေါ့လေဒါဂိုးများဆိုးသွင်းတဲ့စုဆိုရကမာရာတိုနာစုပေါ့လေအိုက်စုအပါဝင်ပိတ်သက်တွေကယွေးချတဲ့အကောင်ဆုံးဘော်လ်မာစုနဲ့ပြီးတော့မှနောက်တစ်ခုကတော့အရှိလေပိုင်းကဒါအကောင်ဆုံးဘော်လ်မာဆိုတဲ့စုတုံးစုကိုရရှိခဲ့တယ်ဆိုတော့ဒီစုကိုရော်နယ်ဒိုကဒီဒီကျွန်တော်တို့ ဒီပြောပြမယ်ဒူဘိုင်းမှာကျင်းပတဲ့ဒီဆူကဒီစပြီးတော့ကစားမတွေကိုစပြီးချင်းမြလာတော့ကျွန်တော်တို့ဟွာလောက်ကစာ2010 2011မှာစပြီးချင်းမြလာပေါ့လေအိုက်တုံးကတော့2011မှာစပြီးချင်းမြလာတော့အခုအိုက်စုတဲမှာခရစ်စတီယာနိုရီမထွိကစားမပွားအနေနဲ့အိုက်တုံးကအကောင်စုံဘောလုံးသမားစုရဲ့ပြီးတော့မှဒီအကောင်စုံ ဒါဘယ်လိုပဲမီဒီယာအထရက်တစ်ပလေယာဆိုပြီးတော့အတုံးကချီးမြှင့်ခဲ့တယ်ရော်နယ်ဒိုကဒီစုကိုအချိန်ပေါင်းများစွာရရှိခဲ့ပြီးတော့အခု2023ခုနှစ်မှာတော့သူတို့ချီးမြှင့်တဲ့စုအကြီးတွေကတော်တော်လေးများတာပေါ့လေဒီတစ်ခါချီးမြှင့်တဲ့စုကတော့ဒါခရိုင်ထပ်ပူများပြီးတော့ခရစ္စတီယာနိုရော်နယ်ဒိုကဒါတနစ်တာရဲ့အကောင်းဆုံးစုရဲ့သုံးစုကိုရရှိခဲ့ပါတယ်ကျွန်တော်ခုနပြောသလိုပေါ့လေအရှိအလေပိုင်းမှာရှိတဲ့အကောင်းဆုံးပေါ့လေ the best mid ear player ဗောလေအရှိလေပိုင်းကအကောင့်တိုးဘုံမဆုကိုရရှိတယ်ပြီးတော့မှပြီးခဲ့တဲ့2023ခုနှစ်မှာတော်လန်တွဲမှကလပ်နဲ့လေွေးစင်တို့ကပွဲပေါင်းဒါပွဲတွေအများကြီးကစားတဲ့အချိန်မှာ twin 54ကိုရရှိခဲ့တဲ့အပေါ်ကအတနည်းတာကိုအများဆုံး twin ဆုရရှိခဲ့တယ်လို့ ပိတ္တတိမေးပြီးရွေးချယ်တဲ့ပိတ္တအကြိုက်ဆုံး fan favorite player စုဆိုတဲ့စုကိုလည်းရရှိခဲ့တယ်ဆိုတော့ဒါဒီ globe soccer ရဲ့တမိုင်းတရှောက်မှာတစ်နှစ်တာအတွင်းမှာဒါအကောင်းဆုံးစု၃စုကိုရရှိခဲ့တဲ့ပထမဆုံးကစားပြဖြစ်မှတ်တမ်းဝင်လာပါလို့လေဒါခရစ္စတီယာနိုရီနိုဒိုကဒီစုနဲ့ပတ်သက်လို့ဗောလေဒါအကောင်းဆုံးပေါ်တူမာစုဆိုရင်ဒါသူကစားမှာဘွားမှာဒီစုကိုရဖို့တာ2017မှာရတယ် ပြီးတော့မှ2014မှာရတယ်16 18 18 19ဒါသူအနေနဲ့အခုဒီစုကိုစုစုပေါင်း6ဂျိန်သူရရှိခဲ့တဲ့ဒါကတော့တနိဒာရဲ့အကောင်းဆုံးစုပေါ့လေဒါပေမဲ့တနိဒာရဲ့အကောင်းဆုံးစုကိုတော့အယ်လင်ဟာလန်ရတာပေါ့လေဘာလို့လဲဆိုတော့အယ်လင်ဟာလန်ကဒါအကောင်းဆုံးအောင်မြင်မှုအနေနဲ့2023မှာဆွန်းဆောင်ခဲ့တဲ့အတွက်အယ်လင်ဟာလန်ကတနိဒာရဲ့အကောင်းဆုံးဘောလုံးပွဲမှာဂလိုဘ်စောကာရဲ့အကောင်းဆုံးစုကိုရရှိခဲ့ပြီးတော့ခရစ်စတီယာနိုရိုနာဒိုကဖန်ဖေဗရစ်ပလေယာစုရဲ့ ပြည်တော်မှာ Middle East ရဲ့အကောင့်သွစုနဲ့တတိတားရဲ့ကိုးအများဆုံးသွစုကိုရရှိခဲ့တယ်။ဒါခရစ္စတီယာနိုရိုနာလ်ဒိုကတော့သူကဘာပြောလဲဆိုတော့လေဒီစုကိုရရှိခဲ့တဲ့အတွက်သူ့အနေနဲ့တကယ်ကိုဂျေဆုတင်တဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်လို့ပြောပါမယ်။သုတညာထဲမှာသု၃ဆုရရှိခဲ့တဲ့အတွက်အများကိုဂုဏ်ယူမိတယ်။ဒါအထူးသဖြင့်သူ့ရဲ့အသင်းပေါ်ဝင်နန်းတွေ now ပ so so ိသက်တီနေဒါသူ့ကိုမေးပေးချတဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းသူ့ရဲ့ Instagram မှာဆိုခဲ့ပြီးတော့ဒါသူ့ထွက်ဒီလိုပုံစံမျိုးနဲ့အကောင်းဆုံးကစားမဖြစ်ဖို့အတွက်နေရှင်ရက်ဆက်ကြိုးစားနေရင်ဒီစုကိုရရှိခဲ့တဲ့အတွက်တကယ်ကိုဂုဏ်ယူမိတယ်လို့ဆိုထားတယ်ဆိုတော့အခုလက်ရှိမှာကျွန်တော်တို့ဒီ globe soccer สုကိုဒါခရစ္စတီယာနိုရိုနာဒိုတို့ဆုစုပေါင်း6ဂျင်ပေါ့လေဒါကကျွန်တော်တို့မတူညီတဲ့ဆုတွေပေါ့လေပုံမှားအပြည့်အဝသူရတာကတနေ့တည်းအကောင့်သူစုဒါပေမဲ့ဒီဒီဂျင်ကတော့ဒါ အပူအပူအနေနဲ့ရရတဲ့နောက်တဲ့အထူးစုတွေပေါ့လေဆိုတော့လူလက်ရှိမှာအကောင်စိုးစုကိုအလင်ဟာလန်ကရရှိခဲ့တယ်အကောင်စိုးနီးပြစုကိုဖက်ဂွာဒီယိုလာကရရတယ်အကောင်စိုးကိုစမားစုကိုဒါအက်ဒီဆန်ကရပြီးတော့အကောင်စိုးကွင်းလယ်ကစားမစုကိုရူထရီရရတယ်မန်ချက်စတာစီးတီးကတော့အကောင်စိုးဒါဘယ်လိုပြောမလဲဒီအသိန်းစုကိုရရှိခဲ့ပြီးတော့ခရစ်စတီယန်ရိုနာဒိုကတော့ဒါစူပေါင်းများစွာတွေကအကောင်စိုး စုတောက်စုကိုရရှိကြတာဗောလေရိုနာဒိုကတော့သူ့ရဲ့ကစားမပွားနဲ့ပတ်သက်လို့ဗောလေဒါသူအခုချိန်တိ strong ဖြစ်နေတည်တဲ့အတွက်နောက်ထပ်ဆယ်နေလောက်ထိတောင်အနာမယူဘဲကစားသွားနိုင်ပွဲရှိတယ်ဆိုတော့အချောင်းနေလည်းပြောတာဗောလေဘာဖြစ်ဖြစ်2023ကတော့နာမည်ဂျိုစူပါစတာခရစ်စတီယန်ိုနဲ့တော်တော်အကောင်းဆုံးစုတွေဗောလေ the best ဒါ middle east player ရဲ့ fan favorite player နဲ့ maradona စုဆိုပြီးတော့တိုးစုရတယ်ဒါရောမတော့ပြီးခဲ့တဲ့အစပိုင်းတုန်းက IWFSK ဒါကိုအမျ H ာ S းစု international အတွင်းကိုစုကိုလည်းရရှိထားတယ်ဆိုတော့ဒါ2023ကတော့ Redo အတွက်အကောင်းဆုံးစုတွေနဲ့ဒါအဆုံးသတ်နိုင်ခဲ့တာဖြစ်ပါတယ်အလှူအကျေးတူပါတယ်